ဆန်ရင်နာထောင်းမှုနာခြေတဲ့အစီအစဉ်ကိုမဆိုတော့လေကိုမနာထောင်းတော့အော်ဒီ live တွင်နေအဲ့လိုလေ live ပြောအမလေးအမလေး live ပြောအဲ့နေလို့တန်းနေအကုန်လုံးကလေအကုန်လုံးကမှတ်တရအနေနဲ့တခါမှမရဘူးဒီအဲ့လိုတော့မပြောနဲ့လေခြေတို့လည်းတော့ငါပြေးဦးတယ်မျိုးခြေတို့နာမဟုတ်အဲ့လက်ဆောင်ပဲလေခြေတို့နာမဟုတ်ပူတင်းကိတ်ဒီပူတင်းကိတ်900ရံပူတင်းကိတ်စိတ်ကောက်လို့လာကြတာဟဲ့ကိတ်ပွဲစားရလားအဲ900ရံ900ရံလေးကြည့်တယ်ဒီ900တက်တန်းခင်လာအနှစ်90ကျော်ပါလေ2004လောက်ကလေ2020မကျော်18နှစ်2400ဟုတ်တယ်2400ပါnesse la sibi tin nesse la sibi nesse la sibi ဟုတ်တယ် 20 ဆုံးနှစ်ကျော်သွားပြီဗောခင်ဗျာဘယ်အစအနုပညာထွက်ခင်လဲအနုပညာဟမ်တော်မလေးတယောက်ကြောင့်မထွက်ခင်လားဟုတ်တယ် 20 ကျော်နှစ်20ကျော်သူအနုပညာစလို့ MTV စရိုက်တရားခင်လားဟာအဲ့ဒါနေကိုင်ဘီနိုင်ထွေးလေးချစ်ကူစားတွေ့တာသူ MTV ရိုက်တော့ကျွန်တော်တို့မြို့မှာကြောင်းရှိမှာလေအဲအဲ့မှာစားတွေ့တာပါအိုင်စုခိုင်တဲ့ရောဘာလို့လဲမြင်ပြီလေအဲ့ဘာမနူးမနက်ကလေးလေးပေါ့အဲမနူးမနက်လေးပေါ့နော်ဟာလူဟိုလိုဒီလိုမနူးမနက်လေးဦးချောင်းချာဦးချောင်းချာရာလေးပေါ့ငါပေါ်ကြီးတို့တူမြင်မြင်ပေါ့တော်ဆားဆားတွေ့တော့တော့ရုပ်တည်နေအရန်နေပေများပြီပြီးလဲပြီးအကြောင်းလဲတည်သွားအာတော့ဟာပေါ်ပေါ်တော့ပဲ MTV လေ MTV တော်တော်များများသူနဲ့ပဲရိုက်တာပမာတရှင်းဆိုတဲ့မပူကြီးဆန်တို့တရှင်းတို့အဲ့လိုမျိုးတရှင်းဘာလို့လင်းကားပေါက်လို့ရရဟုတ်တယ်ဟုတ်တယ်တကယ်အဲ့လိုရိုက်ကတာဟာတော်တော်များများသူနဲ့တချင်အခုတက်တီကိုကျွန်တော်ခါရနေနေသွားရင်ဟာနဝိုင်းချင်းနဝိုင်းလေးကြပြဆရာကြပြဆရာအချင်းအတူပေါက်တယ်နော်အဲ့ကြပြဆရာချင်းဆိုပေါက်တယ်အဲတခါမရဘူးမတရားလဲစားမတရားအနေနဲ့တခါမှမရဘူးလေအဲ့လိုတော့မပြောနဲ့လေခြေတို့လည်းတော့ငါပြေးဦးတယ်မျိုးခြေတို့နာမဟုတ်အဲ့လက်ဆောင်ပဲလေခြေတို့နာမဟုတ်ပူတင်းကိတ်ဒီပူတင်းကိတ်900ရံပူတင်းကိတ်စိတ်ကောက်လို့လာကြတာဟဲ့ကိတ်ပွဲစားရလားအဲ900 900ဈေးကြည့်တယ်ဒီ900 900ဟုတ်200တင်နေဟုတ်ဟုတ်ဟုတ်200ဖြစ်မယ်ခဏလေးဒီမေးကဒါတူမေးတာမဟုတ်ဆက်ပြရဘူးငါသိတယ် why anime anime why anime မေးမေးကမေးကတက်တယ်နော်အဲ့ဒါဟုတ်ပြီလက်ဆောင်တော့မပေးဘူးဒါပေမဲ့အများကြီးပြည်ဘူးရဲ့လေအဲဝင်းနေလက်ဆောင်ပြီပါရောအင်းမပေးဘူးသိမဘူးနဲ့သူဘာမပေးဘူးဝင်းနေလာပေးဘူးပါလေအမှန်ပဲမှလည်းပါလေငါပေးပါလေဝင်းနေလာဘာအပြူးနေငါချောပြောအပြူးသလိုပဲနော်ဟောကျွေးတော့ပြန်လာကဲပြီပြီလေးသားစီလို့တင်လာပြီတော့ပြန်လာပြီတော့ပြန်လာပူတင်းကိတ်လည်းချော်တော့အဲ့ဒါကြီးအမ်ပူတင်းကိတ်နှစ်တုံးနဲ့နှစ်တုံးနဲ့သူအဲ့နှစ်တုံးပဲဘဝမှာသူကျွေးတာစားဘူးတာအဲ့ဒါတခုပဲရှိမင်းအဲ့လိုတော့မပြောပါနဲ့ဟဲ့ငါတော့တို့လည်းအခုလုံးဟာတကယ်မဟုတ်ဘူး तू อ่ะအခု तू อ่ะနည်းနည်းသိကောက်ကျွန်တော်အဲ့ဒါတော်တော်သွားပြီးတော့လေဟိုမှာနှစ်ရက်သုံးရက်လောက်စကားမပြောဘူးကျူတင်မှာပါကျွန်တော်ကသူ့ကိုပြောလိုက်တာလေရောင်ပြီးပြောလိုက်တာအဲ့ဒါကိုသူကစဲတယ်လို့ဖြစ်သွားသူကသူ့ကိုလုံးဝပါအဲ့ကျူတင်မှာကိုသိောက်သွားတာကျွန်တော်မှာကုံကုံခန်းခန်းဆိုပြီးကူတင်းနှလုံးဝကိုတငယ်ကြီးရောကိုတငယ်ချင်းအတွက်ပဲကုံစင်ကုံစင်ပေါ်ကူတင်းနှလုံးဟာနေကူတင်းတထောင်အောင်ရင်းလိုက်တယ်အဲ့ဒါကြတော့ဟိုပေါ့စိတ်အရန်ကောက်တဲ့တာမှမားတယ်အဲ့လိုတော့မကောက်ဘူးအဲ့လိုမကောက်ဘူးအဲတခါလေးစိတ်ဆိုးနိုင်ကျင်းလို့ရရပြီးကျင်းတာပေါ့သူကအဲ့လိုမျိုးစိတ်အဲ့လိုစိတ်ဆိုးသွားတော့မှစိတ်တူတော်စိတ်တူမှကောက်တာအဲ့သူ့ပဲကောက်ဘူးတော့မှသူအဲ့လိုပဲသူကနိုင်လို့ရရလူမှလေးကပါဟိုပြောရမစဘူးသူကနိုင်လို့ရငယ်ဆိုင်ရင်နာထောင်းမှုနာခြေတဲ့အစဉ်ကကိုမဆိုတော့လေဘလို့မနာအာဒီ live တွင်နေအဲ့လိုပဲ live ပြောအမလေးအမလေး live ပြောအဲ့နေလို့တန်းတဲ့အကုန်လုံးကလေးအကုန်လုံးကငေါ့တကယ်ကြည့်တော့ပါပဲကစိတ်ညစ်တယ်เออยาอยู่เลยยาอยู่เลยโหอ่ะนายตะลงอยากอยู่เลยใช่ดิใช่ดิอะกูไอ้นายดิใช่ดิอะกูเลยไมเคิลกูไมเคิลกูนายดิไอ้นายมา MC ตลอดไม่มาป่ะไอ้นายดิอ่ะวินนี่วินนี่ละสังอ๋อหมอบูไอ้ตรงอ่ะ Y2 เนี่ย MTV ย้ายไปแล้วตัวอ่ะอ่ะละสังตีด่าอะกูอ่ะแม้รู้ๆเนเน่หัวอ่ําเตียละสังไม่ไปปูล่ะวะไปดิตู้ MTV อะกูลงมาจนเราย้ายไปด่าเออเจอกันอย่าไปเจอกันอย่าไม่เนี่ยตะลงตัวตะลงตัวเล็ดส่องนี่ไปไล่จ้ะเอเล่เออมันน่ะมันไม่มันไม่ยอมป้องเนาะเออตะเก30รอบใช่มั้ยทีเนี่ยเนาะประมาณ80กว่าไม่กล้าอูเนาะงาโหตะบักกู4-5บုတ်ย้ายตาตะนิดจ่อๆรอบย้ายแท้ยาฉี่มั้ยตะนิดจ่อๆรอบย้ายจน2รอบป้องตะเนี่ยตะเกยยาฉี่เลย2รอบป้องย้ายตาดูดีอกงมาจน2รอบไอ้หมูโอ้โหว่าว่าဖြစ်တယ်ပေါ့เนาะไลฟ์ဖတ်တယ်ဆိုတော့ย้ายจ๋าပြီးရင်နှစ်ယောက်လုံးอ่ะတကယ်ဟိုကြည့်နေတာဟိုဒီဟိုโรแมนติกပါလေးย้ายချက်တာပါပြီးရင်
စော့တာဟိုဟာပြောတော့အချင်းညီမချင်းအချင်းမဆိုမှာပတ်စံနေကြည့်တာလုံးဝဆွေးပြီးပြောအဲ့အဲ့အင်းမရိုက်ဘူးလားလိုက်စော့ပတ်ပြပြီးစော့နော်ကိုကိုဝိုင်းလိုက်မှာလာပါရဲ့နုံမြောင်ငါရိုက်လို့လာခဲ့သမှာအချင်းမြင်မှာပတ်ပြနေတာစော့နေတာဘာမှတို့တနောက်ထမ်းတောင်းဆိုတော့ဘာဘူးခွာတော်တော်လုံးဖြစ်သွားမှာပါဟိုဘယ်လိုအမှုပညာမျိုးရဲ့လို့တော့ရွေးချယ်တာမရှိဘူးเนาะအအစင်ပြေတဲ့ဟာပေါ်မှာညောက်သွားလို့ရတဲ့ဟာဆိုရင်လုံးဖြစ်နေမှာပါဟုတ်ဒီနေ့ live ရတော့ကျွန်တော်ရဲ့ wine suit ရဲ့ဒါမတ်ပန်ပေါ့ပန် cosmetic အလွင့်မဲ့ live suit တွေက promotion နဲ့ရောင်းမဲ့ live suit တွေပေါ့ live suit တော်တော်ကျွန်တော် live suit တော်များသူနေကျွန်တော်တယောက်နေနေတော့တော်တော်ရှားတယ်သူနေပဲပန်က cosmetic တွေရော skin care တွေရောအစုံပဲပေါ့နော်တော်တော်သဘောကျတယ်မပိန်ပိန်ပိန်စီပိန်စီတော်တော်သဘောကျတယ် fiber s fiber sd